ဟာနာတရာဦးတာဖေးဆင်းရဲကြံနေပါဦးပါဒီချက်စပိုင်ဘဝတက်တာမှာအဲဒီတာပြတဲ့ကုတ္တောအဲဒီဒီချက်အောင်တောင်းနေကြမှာလေအာဘဘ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